ကျွန်တော်နာမည်ဦးသားချဲရန်ကုန်မှနေသားတဲ့သမီးတယောက်ကဆရာဝန်းသားနောက်တယောက်ကကျိုးစားစေကုကူလာမီဆိုတဲ့အစိုးလေးနဲ့လာပါကွေအဥပါချန်ဆိုအားလုံးပြီးတဲ့တဲ့ဥပါချန်ဥပါချန်အစိုးလေးဝန်းလို့လာပါလေဥပါချန်နဲ့ဆိုလာထားငါနာမွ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 လေးနဲ့ပေါ့ပေါ့